မင်္ဂလာပါယနေ့သာသနာတော်နှင့်2565ကောစာတက္ကရေ1383ခုနှစ်တော်သလင်းလာဆန်း3ရက်ခရစ်နှစ်2021စက်တင်ဘာလ6ရက်ဘုရားဟူးနေ့ညချမ်းကာလဖြစ်ပါတယ်ဘုန်းကြီးများစီမအုပ်ချုပ်နေတဲ့ရန်ကုန်တိုင်းဒေသကြီးမရန်ကုန်မြို့နယ်အမှန်ငါရွက်ကြောက်ရည်တွင်ကေတုမတီလန်းရန်ကုန်ပြည်ပဆိုင်ရာလေစိတ်အနီးမှတည်ရှိတဲ့အောင်ပြည့်အေးချမ်းကေတုမတီချောင်းတိုင်းမှာယနေ့အရုံစွမ်းနေစွမ်းဒီနေ့သာစံကတ်အလှရှင်ကားတော့ဖြင့်ဥဖူးစိန်ဒေါ်မေယီလတာမောင်အောင်မြင့်မြတ်သမီးမတ်ရည်ရည်ဝင်းမိသားစုတို့ဖြစ်ကြပါတယ်တခါဥဖူးစိန်ဓမ္မိုက်ဒေါ်မေယီလသားမောင်အောင်မြင့်မြတ်သမီးမတ်ရည်ဝင်းမိသားစုတို့ကတခါကြီးဥဖူးစိန်ရဲ့အသက်60ပြည့်မွေးနေ့ကတ်လူကြခြင်းဖြစ်ပါတယ်တခါကြီးဥဖူးစိန်ဓမ္မိုက်တော်မေလှဆိုတာဘုန်းကြီးတို့အောင်ပြည့်အေးချမ်းကေတုမတီကျောင်းတိုင်းမှာရှိတဲ့ဆွန်စားကျောင်းအလှရှင်ကျောင်းတခါကျောင်းအမများဖြစ်ကြပါတယ်ဒါဘုန်းကြီးတို့ကအခုမှစတင်တိုက်အဖြစ်ဖွင့်ပြီးတော့ဆရာတော်ဘုရားကြီးက2016မှာဘုန်းကြီးတို့ကိုအပ်ခဲ့တဲ့အတွက်ဒါဘုန်းကြီးတို့ကဆရာတော်ကြီးဆန္ဒအတိုင်းစာသင်တိုင်းဖွင့်လင်းပေးတာပေါ့နော်ဒီခါမှာကျောင်းတကာကျောင်းမများကလည်းသိရှိပြီးတော့ဘုန်းကြီးဥပါတိထကလည်းတဆင့်ဟဲ့လားအကျိုးကျောင်းလေးတွေသိရပြီးတော့ဒါဘုန်းကြီးတို့ရဲ့အခုသာသနာပြုလုပ်ငန်းမှာအဲအင်တိုင်းအားတိုင်းနဲ့အကူအညီပေးနေကြတဲ့မိသားစုတွေဖြစ်ပါတယ်ဒါအခုစွန်းစားကျောင်းဆိုရင်လည်းဘုန်းကြီးတို့တိုင်ပင်ပြီးတော့မှလိုအပ်သလိုလေးတွေတိုးချဲ့ဆောင်ရွက်ဖို့လေးတွေရှိပါတယ်အဲ့ဒါဒီနေ့အဲလူကျင်နာကတော့မနေ့ပြန်တင်တယ်အဲမနေ့ပြန်တစ်ဖက်ခါတင်တယ်ဆယ်ရက်နေ့လူကျင်နာတင်တယ်ဆယ်ရက်နေ့ကမရလိုက်တော့ဒီနေ့ဒါရှိရက်နေ့ကလိုက်တာပေါ့နော်ရက်ကဟိုဘက်ကယူထားပြီးသားဖြစ်နေတော့အဲ့တော့ဒကာကြီးဥပုစိန်ရဲ့အဲအသက်60ပြည့်မွေးနေ့ပေါ့နော်အဲမိမိတို့ဆွန်ဆက်ကလှူဒန်းကြတဲ့အခါမှာအဲဘုန်းကြီးတို့အနုမောဒနာပြုမှာဖြစ်ပါတယ်အနုမောဒနာကတော့ဘုန်းကြီးတို့ရှေ့ရက်တွေကပြုခဲ့တဲ့အနုမောဒနာရဲ့အစီအစဉ်တိုင်းလေးသွားမှာပေါ့နော်အဲ့တော့အစီအစဉ်တိုင်းလေးသွားတဲ့အခါမှာအဲ့ဒါလေးဘုန်းကြီးတို့တရားနာမယ်လေးရပါတော့ပေါ့နော်ဒါအရင်နေ့ကပြောတဲ့အတိုင်းပါပဲဒီကံအကြောင်းဆင်ခြင်းလေးကံကောင်းအောင်ပြင်ဆင်နေဆိုတာလေးကံအကြောင်းတွေကိုဆင်ခြင်းလေးဆင်ခြင်းလေးကံအကြောင်းတွေကောင်းကောင်းသိလားလေးလေးအဲ့ဒါလိုသိလားလေးလေးငါကောင်းအောင်နေရမှာပါလားငါကောင်းမှကံကောင်းမှာပါလားငါဆိုးရင်ကံဆိုးမှာပါလားလို့အမှန်အတိုင်းသိပြီးတော့ကံကောင်းအောင်နေထိုင်မှုတွေဖြစ်လာပါတယ်ပေါ့နော်ဒါကြောင့်ဒကာကြီးဥပုစေဓမ္မိုက်တော်မေကြီးလှသာမောင်အောင်မြင့်မြတ်သမီးမတ်ရည်ဝင်းတို့ရဲ့ဒကာကြီးဥပုစေအသက်60ပြည့်မွေးနေ့မှာကံအကြောင်းလေးတွေဘုန်းကြီးတို့ဒါဆင်ခြင်ကြည့်ကြတာပေါ့အခုလက်ရှိအားဖြင့်ပြောနေလို့ရှိရင်တော့ဘုန်းကြီးတို့တပည့်ခံဆရာတော်ဘုရားကြီးဟောထားတဲ့အထက်မှာပါတယ်လို့ပဲပေါ့ဒီဒကာကြီးအခုဥပုစိန်ဒါမွေးနေ့ကုသိုလ်ကောင်းမှုပြုတဲ့အခါအနှစ်သာရ5ခုဆရာတော်ဘုရားကြီးကနေထုတ်ပြထားတယ်အနှစ်သာရ5ခုဆိုအနှစ်သာရ5ခုဆိုတာဘာလဲတန်တရာမှာကျင်လဲတဲ့အခါဒီလူအဖြစ်ကိုရတာဟာလဲပဲဒါအနှစ်သာရတခုကံကောင်းခြင်းတရားပဲတဲ့ဘာကြောင့်လဲဆိုတော့လူဘဝရပြီဆိုရင်လိုအပ်တဲ့ဒီကောင်းမှုကုသိုလ်အဖျားဖျားအဲလုပ်ပိုင်ခွင့်နေရလာတော့တာပေါ့နော်ဒါကြောင့်မလို့အဲလူဘဝကိုရခြင်းဟာလဲပဲအဲကံကောင်းခြင်းအဲအနှစ်သာရတခုပါပဲတဲ့အဲဒါဆရာတော်ဘုရားကြီးကိုယ်တိုင်ကနေပြီးတော့เนาะဒီတန်တာ ड़ी တာရံမာနုတတ္တံတဲ့တန်နေရာကျင်လည်တဲ့ပုဂ္ဂိုလ်တွေအတွက်ဒီလူဘဝလူခန္ဓာကိုရခြင်းဟာလည်းပဲအဲကံကောင်းခြင်းတခုပါပဲတဲ့တန်တာ ड़ी တာရံမာနုတတ္တံတခါနောက်ဒုတိယကံကောင်းခြင်းကဘာလဲဆိုတော့တဟိဉ္စဝေကံလာဘာဝတာဓုတပ္ပိန္ဒရိယနာတချို့လူတော့ဖြစ်တယ်ပေါ့နော်
မျက်စိနာနာရှာကိုစိတ်ဆိုတဲ့ဣန္ဒြိ6ပါးချို့ယွင်းနေကြတယ်ဣန္ဒြိယဒီဝိကံလဝိကံလပေါ့ဝိကလဆိုဝိကံလပေါ့ဣန္ဒြိတွေချို့ယွင်းနေကြတာဟုတ်တယ်တချို့အဲ့ဒါမွေးရပါတယ်ကမျက်စိမကောင်းနားမကောင်းအသိဉာဏ်မဖွင့်ဖြိုးဒါတွေရှိတယ်ဒါရမလို့မျက်စိနာနာရှာကိုစိတ်ဣန္ဒြိ6ပါးမချို့မယွင်းအင်္ဂါစုံနေတာဟာလေအနှစ်သာရတစ်ခုပဲတဲ့နော်ကံကောင်းခြင်းတရားပဲတဲ့တန်တာရီတာရံမာနုတတံတဟိဉ္စဝေကံလာပါဝောတာထုတပ်ပိန်တရိယာနာတခါကောလင်ညာတတ်တမိန်တဲ့အဲ့ဒီလူဘွားရတဲ့အခါတတ္တိယကတော့ကောလင်ညာဆိုအမျိုးကောင်းမှာဖြစ်ရခြင်းအမျိုးကောင်းဆိုတာရှင်ဘရင်မျိုးပုံနာမျိုးတထေတကျွယ်မျိုးဆိုတာမဟုတ်ဘူးစိတ်ကောင်းနှလုံးကောင်းအဲယနာသုံးပါးကြီးညိုတဲ့အဲကိုချင်းသီလာတန်ဖိုးထားတဲ့မိကောင်းဖားခင်တာကောင်းတမိမြတ်ပြီးသားတဲ့ဒီလိုအိမ်မှာတွားပြီးတော့လူဖြစ်တယ်အဲအဲ့ဒါသူတော်ကောင်းတရားတွေနဲ့ဆက်ဆက်ဖို့သူတော်ကောင်းနေနဲ့ထိတွေ့ဖို့ဒါအထောက်ပံ့ဖြစ်တော်တာပဲဒါအမျိုးကောင်းမှာဖြစ်ရခြင်းဟာလေကံကောင်းခြင်းတရားပဲအနှစ်သာရတရားပဲတဲ့တတ္တသောစီရပါဘောအဲ့ဒီလူဘဝရပြန်တော့လဲပဲတတထိုလူဘဝရဲ့သောစီရပါဘောကိုနှုတ်စိတ်စင်ကြယ်သည်အဖြစ်ဟာလဲသာရအနှစ်သာရတစ်ခုပဲတဲ့ဒါကတော့တကယ်ကိုအနှစ်သာရပဲဒါကြတော့လက်တွေ့ကြသွားတယ်ဗောနော်လူဖြစ်ယုံနဲ့လဲအနှစ်သာရကံကောင်းတယ်လို့ပြောလို့မရသေးဘူးမျက်စိနာနာရှာကိုစိတ်ဣန္ဒြေတွေမချို့တယ်ဘူးပြည့်စုံယုံနဲ့လဲကံကောင်းတယ်လို့အနှစ်သာရရှိပြီလို့ပြောလို့မရသေးဘူးအခုနပြောသလိုအမျိုးကောင်းမှဖြစ်ရတဲ့အမျိုးမြတ်တယ်ဆိုတာနဲ့လေကံကောင်းတယ်ပြောလို့မရသေးဘူးလမ်းစာပွင့်အောင်မရှိသေးတယ်အခုနံပါတ်၄တတသောစီရပါဘောဒီစင်ကြယ်တဲ့ကိုနှုတ်စိတ်ကိုပန်ဆိုင်ထားခြင်းကတော့ဒါတကယ်ကိုအနှစ်သာရပဲဟုတ်နော်အဲငါးခုမြောက်ကတော့တတ္တမေသုတ္တတာဓမ္မရာဇတဓမ္မံတဲ့တတမေထိုလူဘဝမှာဓမ္မရာဇတတရားမင်းသခင်ဘုရားရှင်ရဲ့ဓမ္မတရားစကားကိုသုတ္တတာကြားနာရခြင်းဟာလည်းပဲတာရန်အနှစ်သာရတစ်ခုပဲနော်ဒီကြောင်းတကားကြောင်းမတွေဖြစ်နေတယ်ဆိုတဲ့ဟိုကယန္နာသုံးပါးအာကိုတယ်မိဘသာဆရာသမားအဆုံးမကောင်းကောင်းရထားတယ်ဒီသာသနာနဲ့ပတ်သက်တဲ့အဲအသိပညာဘူတုဒါတွေရှိတယ်ဘဝရဲ့အနှစ်ဟာတိတ်ခါပဲဆိုတာကိုတန်ဖိုးထားတယ်။ဒါတရားစကားနားထောင်လို့လည်းအကျိုးဆက်ကတည်းကဖြစ်တာဟုတ်။ဘုန်းကြီးတို့ဒီမြတ်စွာဘုရားရဲ့သာသနာမှာဉာဏ်ကြီးပါတယ်ဆိုတဲ့အရှင်သာရိပုတ္တရာတော်မှဒီအရှင်အတ္တဇိထံကတဂါထာရဲ့တုတ်ဝက်ပေါ့နော်။တဂါထာမှာရှစ်လေးတွေ32လုံးရှိတာပေါ့။တပါရကို7လုံး၊4ပါရဆိုတော့32လုံး။အဲ32လုံးမှာ16လုံးနားထောင်လိုက်တာနဲ့သောတာပန်ဖြစ်တယ်။ဒီလောက်ဉာဏ်ကြီးတဲ့အရှင်မြတ်တော်မှာသူမစကားလေး16လုံးတော့နားထောင်လိုက်ရသေးတယ်။အဲကြံတဲ့ပုဂ္ဂိုလ်ဆိုတော့ပြောမနေတော့နဲ့။ဒါရမလို့တရားစကားနားထောင်ခြင်းဟာသူတော်ကောင်းပိသာခြင်းရဲ့အကြောင်းရှေ့ဆက်တက်ဖို့အတွက်လမ်းစာပဲ။နော်။ဒါရမလို့နှစ်ချက်ရှိတာပေါ့နော်။တရားရခြင်းရဲ့အဓိကအကြောင်းနှစ်ချက်ထဲမှာအဲ့ပရတော်ခေါ်သားလို့ခေါ်တဲ့သူတစ်ပါးထံကတရားစကားကြားနာရခြင်းဟိုးအတညတ်ပြမာတွေအဲ့အဲ့ဒီဟာချို့တဲ့နော်သူများထံကတရားနာရတာတွေချို့တဲ့အာရုဘပြမာကြီးတွေမှာလည်းအဲ့ဒါချို့တဲ့ဟိုတေပုထုရှင်တွေဆိုရင်အဲ့မှာတရားမတက်တော့ဟိုသောတာပန်တခါရကအနာဂံအဲဒီလိုမျိုးအရိယာဖြစ်ပြီးသားကတော့ဟိုးဘဝဘဝဒီကာမဘဝယူပဘဝတုန်းကအာထုတ်ခဲ့တဲ့ဒီဉာဏ်စင်တွေပြန်အာယုံယူပြီးတော့ပေါ်လာလို့အထောက်ရင်တော့ရှေ့တရားတက်လို့ရတယ်အရူပပြမာတွေကဒီတိုင်းဆိုရင်တော့သူ့အစူတက်လို့မရတာဘာကြောင့်ခုနပြောတဲ့ဒီပရဒေါခောသသူတစ်ပါးထံကတရားစကားကြားနာရမှာမရှိလို့တဲ့နော်ဒုတိယကတော့ယောနီတော်မနတိကာရနှလုံးသွင်းတဲ့နေတာတဲ့နှလုံးသွင်းကဒီလောကုတ္တရာနဲ့ထိုက်တန်တဲ့နှလုံးသွင်းနော်အဲအထူးအဖြစ်တော့အိသဒုက္ခအနတ္တနှလုံးသွင်းရရင်ဒါအရိယာဖြစ်တာပေါ့နော်ထရမလို့အခုတခါကြီးအခုစေတမိုက်တော်မီလာတို့လေအဲ့ဒီကံကောင်းခြင်း၅မျိုးနဲ့အပြည့်စုံထားကြတယ်ပေါ့နော်အဲ့တော့ဘုန်းကြီးတို့ဒီနေ့အကြောင်းအရာကတော့အကျဉ်းချုပ်ပဲဘုန်းကြီးတို့ပြောမှာဖြစ်ပါတယ်ဘာကြောင့်ဆိုတော့ဒီအကြောင်းအရာကရှည်တာပေါ့နော်ကံအကြောင်းဆင်ခြင်လေကံကောင်းအောင်ပြင်ဆင်နေအဲ့ဒီနေ့တတိယပိုင်းပေါ့
哎，不都讲什么来着？阿萨德达先不也讲嘛呗？不也阿萨德达古比干嘛古啥个钱打理不呢？哎，罗不也阿萨德达古比干嘛比嘛个钱出了？阿萨德达先不也巴里嘛个嘞？大伯伯的阿弥阿祖提他呗，阿皮打开嘞，皮米打他可嘞阿皮，那阿皮阿勒打嘛模糊，你到那边阿里亚伊说嘞，你阿里亚不苦苦都打开了。Yang ada ramai sedih buat, no. Ada apa itu ada pintu kereta kaki ini curun gede. Ada di sana ada siapa yang sudah ha, tu asuh kau ni cuaca lah buat, no. Asuh kau ni, tu mahu ikut bayar mak mereka, mesti de, mesti ayi mata, cincin dat, cincin dat de sudah buat, no. Dah yang ya, melayan ti mesti sudah hamil buat, ada cincin dat de korang buat. Ada. Mi piyayi ma pa chinyin ta le suyin ta di api pshite paro bhimi ta ra po. Api pshite bhimi ta ra ye di dui lemang dui gu dao chen na. Ehi lemang dui gu dao chen na ka cha ro ta biolu pshite kisa ma gu li o bhiyan lemang dui dao chen na yu. Ehi ra dua ma biolpe ne ne ye ne ehi nao ro มีพี่อายอะไรพี่เดี๋ยวสวัสดีตัวละตีตัวอะไรข้าเจ้ามาโอ้ถ้ามาเข้าบ้าบูย่าอาหมาบ่สวีดอ่ะละไปแล้วด่าเลยแล้วมองตัวนี้ด่าพ่อพี่ดอกโอ้ปีเกิดอ่ะบ่เนาะแล้วมองตัวนี้พ่อพี่ดอกปีเกิดอ่ะไอ้ดอกที่รู้มีอยู่เนี่ยอาสาจะตัดดูสระที่มันมวยเก่งอะไรก็ลูกวัวเลี้ยงกูไม่อยากเข็มมันมวยเก่งอะไรก็ไปลูกคอมเลย อภิเษกเด็ดอภิเษกเด็ดที่เป็นมิตรราชีเย็นดูบ่อาสาจะตัดดูสระมวยเก่งอะไรก็อภิเษกเย็นดูเพี้ยนนี่ละเอ้าแล้วเรามาดูอาสาจะตัดดูนามเลียล่าลายลาลุรมาเอาไม่เนี่ยอาสาจะตัดสระแต่ช่วงนี้อาสาจะทำมาปาร์ตตัดจีบานี่ด้วยโอ้อาสาจะตัดก็อภิเษกมาบ่นามเลียวอาสาจะตัดจีบานเอาลุมาเทนเนี่ย อะไรมาใช้มูอ๋อไอ้รอที่มีพี่อายะเช่นยันตาเดียวสาโก้เนาะตาอยู่อารมณ์เช่นไล่เลี้ยวปีเกล่ะไปมีตาอะไรที่ตาบ่มาชี้เชี่ยรอดาเอ็มแต่งกูจีมาบาร์เลยทั่วทั้งเลยอันนี้เจ็ดดีอารมณ์ชีเลยพาเลสุนไล่เลี้ยวมูรีเตยมีอาตัวอะไรบ้างเนาะไล่เลี้ยวมูรีเตยมีอาตัวอะไรแต่ยามรู้เลยเป้เอ็นเอาไปมา มาพิจิตรมาพิจิตรได้หาดีพิจิตรคนนั้นละบ้านเนาะมาพิจิตรมาพิจิตรได้หาดีพิจิตรคนนั้นละแต่ยามรู้ดีอาสาจะแต่สุราฮะพี่ว่าเนี่ยนะมันมวยพวากิงเรก้าเนาะดีวิธีมีพี่อายะในวิโรอะไรเช่นยันดีแต่วิโรปนจอริยะในวิโรเลยปนเบรนฮะเบรนด้วยดาบอลีอะไรตาหามันมวยกันเนี่ยพี่อายะตุพี่มาอะไรมีพี่อายะ กูจะเอาแล้วด่าแล้วมาข้ามเอาไปมีแต่ละโอ้ไปเปลี่ยนกูตามมวยมาบอกสวีดอ่ะไอ้เรื่องเนี่ยตามเชื่อไปด้วยน้าสมบูรณ์เปล่าอารมณ์จำเป็นตีท่าเลยแต่ไม่สาธิตก็เดี๋ยวจะเสียหูขยันไปด้วยลุงไม่ทำแบบเชื่อตัวเลยบอกเปล่าอยู่เงี้ยเงี้ยกาตาลีตมีดอะไรที่ดูที่ดีท่ามาบอกกูตากูตมีดกูว่าเดี๋ยวเปล่าเนี่ยลุงไม่เลยเทลุงไม่สามีตัวมาบอกนะลุงไม่เอาน้าป้าว่าละ เอ็ดโลเนี่ยสาธิตเดียร์หาอภัยกูเราเนี่ยกินจังตรงตัวมีองค์เป้ามาชีวิตเราอะไรตัดอะไรมีตัวเลยมีตัวเลยข้ามาอ๋อโอ้เป็นมีตัวเลยเชื่อมีนี่กันเลยสีมันนับบ่เนาะดูเลยตัวด้วยเนี่ยถือว่าไอ้มาอเมริกาต้องอุ้งสูบเชนี่ละเมนาลีเซไลเดะปาโลมาเลยเป็นมีตัวเลยเป็นยันตามโลปุรุไคนาเลยเชื่อถือได้เยอะป่าละเนาะ เฮ้ที่กูรออยากปลาละเหรอเก๋อ๋อเมนาลีเลยเว้ทำยังงี้เนี่ยใจกูมีละโอ้สารเด็กก็เลยใครนะไอ้รอเมนาลีเลยแต่สารเด็กเลยที่เช่นที่เด็กเลยแต่ที่พงศ์นี่เลยก้าวหน้ากูเลยมุพงศ์นี่เลยกูแต่เจ้าเสียการเลยอ่าเดี๋ยวว่าอาเป็นเนี่ย ตั้งอารมณ์ในภาษาเนี่ยคุกเกี่ยวกับเสียที่วัดใครเนี่ยสรุปที่วัดใหญ่สารเด็ดใหญ่นี่ยกแต่ใหญ่โว้
那欧叔片，然后第二个哈，然后欧叔没胡，他不愿送票嘛，没弄好就送票都没下胡，哎了，不愿我没比了，不愿留在送票没收比了，哎了，这没米得了，是要的没米得了哈，单哈的狐狸呢没拆胡，然后单哈的狐狸呢没拆胡，喏，他单哈的狐狸啊，先丢在古，喏，胡背他了不喏，他了背了，给啥的，他给了脑白嘛吧，喏，哎了，先丢在呢。ဒီတန်ဃာတော်ဒီကိုဘာမှအရေးယူစရာအကြောင်းမရှိဘူးเนาะအဲ့တော့ယာဓုတွေချတာပေါ့ဗျာတခါတည်းတော့တန်ဃာတွေပါတတ်မယ်ဆိုတဲ့ပုဂ္ဂိုလ်တွေယာဓုတခါတည်းဟိုယာဓုဖြုတ်အဲဒီအရှင်ဒေဝတာကိုပါတတ်မယ်ပုဂ္ဂိုလ်တွေယာဓုချအဲဘယင်ကြီးမေးပြီးတော့မှလှုပ်တင်ပါတယ်ဆိုတဲ့ပုဂ္ဂိုလ်တွေယာဓုတိုးယာဓုဖြုတ်တာတွေရောယာဓုချတာတွေရောယာဓုတိုးတာတွေရောအဲ့လိုလို့ပြီးတော့သူသားမေးတာဗောငါသားဘာဖြစ်လို့အဖေကိုတတ်ချင်ရတာတော့ပြောရရင်တော့အရှင်ဒေဝတာကသူ့အထိုးထားတာရှင်ဒေဝတာကမင်းသားလေးအရင်တုန်းကအသက်ရှည်တယ်အခုတက်တန်းကတိုးတယ်မင်းသားလေးရဲ့အဖေကလည်းလက်ကြီးရှိသေးတယ်ဟောတော့အရွယ်ကောင်းတော့ရှိသေးတယ်အဲ့တော့ဒီတိုင်းသာမင်းသားလေးသွားမယ်ဆိုတော့မင်းသားလေးဟာတော့မင်းသားလေးဘွားနဲ့ပဲတည်လိုက်မယ်အိုနာတည်လိုက်မယ်ဘရင်ဖြစ်ရမှာမဟုတ်ဘူးအဲ့တော့မင်းသားလေးရလည်းအဖေဘရင်သက်ဘရင်လို့အာကလည်းဖျားသက်ပြီးတော့ဖျားလို့မယ်ဆက်ပြီးတော့မြောက်ပြီးတော့အာအရှင်ဒေဝတာဆိုတာအမတန်တကူကြီးတဲ့ပုဂ္ဂိုလ်ကြီး तू မသိတာဘာမှမရှိဘူးအဲ့လိုအထင်ကြီးပြီးတော့အဲ့ဒါအဖေဇာရတစကားဟောပြီဒေဝတာအရှင်ဒေဝတာရဲ့စကားနားထောင်ပြီးအဲ့ဒါသတ်တာအဲ့တော့ဘရင်ဖြစ်ချင်လို့ပါဆိုတော့ဩငါသားရဲ့အဖေသက်မှာဘရင်ဖြစ်ရမှာမဟုတ်ပါဘူးအဖေပေးမှာပေါ့ကွာဆိုပြီးတော့အဲ့ဒါပေးချလိုက်တာပေါ့ဗျာပေးချလိုက်တော့ဇာတတဘယင်ဖြစ်တာပေါ့ဗျာဘယင်ဖြစ်တော့ဟိုမှာအရှင်ဒေဝတာကြီးကတတ်ပြီးပြီလားပေါ့ဆိုတော့မတတ်ဘူးတဲ့ဟိုဒါဟိုထောင်ထဲချထားတာပေါ့နော်ဩဖဲနဲ့တခါတည်းဟိုစီတည်ကြက်ထားတဲ့စီတဲ့ဟိုခါတည်းမြေခွေထဲတဲ့ထည့်ထားသလိုတချင်ချင်းကြံဟိုသူအဲပြန်စီယုံပြီးတော့တခြားပုဂ္ဂိုလ်တွေနဲ့အရှင်မင်းသားကိုနမ်းပြန်ချမှာပေါ့ဘာဖြစ်တယ်ညာဖြစ်တယ်ပြောရရင်တော့အတီတပေါ့လေအတီတဆိုတော့ဘယင်တစ်ပါးကိုဓာတ်နဲ့နော်ဒီလိုတတ်တယ်ဆိုတာမတင်တော့ဘူးပေါ့ဘာညာဆိုတော့ဟိုအစာရည်သာငတ်ဖြစ်အစာရည်သာဖြတ်မယ်နီလန်းနေပါလေရကုန်တော့ပေါ့အဲ့ဒါလို့နဲ့အဖေဗိမိသားတော်ကိုတတ်လိုက်တယ်ဗျာအဲ့ချိန်မှာမိဖုရားသူ့ရဲ့မိဖုရားကလည်းသားလေးနော်ဥရိယမင်းသားလေးမွေးတယ်ဗျာအဲအဲ့ဒီမှာစာနဲ့ဆောင်ကပြန်ပြီးတော့ရောက်လာပါတယ်ဗျာပြန်ရောက်လာတဲ့အခါမှာအမကြီးတွေကစဉ်းစားอยู่ဩစာနဲ့ဆောင်တစ်ဆောင်ကဘယင်ကြီးသေးတာတစ်ဆောင်ကသားလေးမွေးတာကဲအဲ့တော့ဘယ်နဲ့လောက်ကြမလဲနော်ဒီမင်္ဂလာတည်င်းနဲ့အမင်္ဂလာတည်င်းအဲ့တော့ဘယ်ဟာကိုအရင်ပို့ကြမလဲစဉ်းစားလိုက်တဲ့အခါကျတော့ဟုတ်ပြီမင်္ဂလာတည်င်းကိုအရင်ပို့ကြဆိုဆိုပြီးတော့မှအဲ့ဒါနော်ตาลีมวยเลยဆိုတော့အကြာလည်းပြောလိုက်ကိုအိုးတခါလဲตาဆိုတော့ချစ်ချင်းအဲ့ဒီမှာဖြစ်တယ်တဲ့ဖြစ်တဲ့အခါကျတော့သူ့အမေရများငါ့ကိုအသူ့ဖေရများငါ့ကိုဒီလိုများချစ်ခဲ့ရလားပေါ့เนาะအဲ့ဒီလိုထားတယ်တိချင်တာနဲ့เนาะအဖေအမေဖြစ်တဲ့ပုဂ္ဂိုလ်မေးတော့အမေကအိုးပိုက်လိုက်တယ်သားမင်းဖေမင်းဘယ်တော့ချစ်တယ်မချစ်တယ်ဆိုတာတခါလဲမင်းခုနာပေါက်တာတော့မှเนาะဒီလက်ကလေးကိုငုံထားပြီးတော့မှကလေးဟုမင်းကိုညာပဲတိတ်ခဲ့တယ်ဆိုတဲ့အကြောင်းนี่စသည်ပေါ့ဗျာဒါတွေလည်းအားလုံးကြားဘူးကြားတာပဲเนาะအဲအဲ့ဒါလိုနဲ့လှုပ်ရင်းနဲ့ငါတော့မှားပြီဟောဇတတကအေးစိတ်ကလေးကတော့ရှိတယ်ဟိုလှုပ်ပြီးသွားလို့ရှင်ငါမှားပြီပြန်ဆင်ញင်တဲ့အလေးကျင်လေးသူကရှိဟန်တူတယ်เนาะပြန်ဆင်ញင်တဲ့အလေးကျင်လေးဒါရမလို့လည်းပဲအဲအဲ့ဒီမှာကလေးငါဖေကိုလှုပ်ငါဖေကိုလှုပ်အဖေကိုလှုပ်ဆိုပြီးတော့သွားပြီးတော့လှုပ်ပါတယ်ဒါပေမဲ့လို့မရတော့ပါဘူးပေါ့နော်ဒါပေမဲ့လို့မရတော့ပါဘူးဘာအောင်ဆိုတော့အဖေကတည်သွားပြီအဲအချိန်မှာအဖေကတည်သွားပြီနော်အဲအဲ့ဒါလို့နဲ့အဖေကိုတတ်တဲ့စိတ်ကြီးကခါရဲနှိမ့်ဆက်ထားတဲ့ခါကျတော့ညပဲအိမ်မရပြုမရဖြစ်တာပေါ့အဲ့ဒါနေပြီးတော့တခါရဲနော်တငယ်ချင်းလည်းဖြစ်တဲ့သမတော်ဇီဝကဘုရားရဲ့တပည့်တော်တာပန်နဲ့တခါတည်းသူရအောင်ဒီဥပ္ပတ္တိမြေတွေနဲ့အဲ
ချင်းကပ်ပြီးတော့ပြောဆိုပြီးတော့ခါတယ်မြတ်စွာဘုရားထံသွားပါတယ်တာမညာဖလာတုတ်ကြီးသွားနာတာပေါ့ဗျာမြတ်စွာဘုရားနေပြီးတော့တာမညာဖလာတုတ်ဒီနဲ့ဟောပြီးတော့ချီးမြှောက်လိုက်ပါတယ်အဲ့တော့ဒီဘက်ကြားမှာသူလုပ်ခဲ့တဲ့အကုသိုလ်တွေကတော့အချင်းကျုပ်တာပြောမှဆိုလို့ရှိရင်အရှင်ဒီဝဒကြီးကိုအားပေးအားမြောက်တွေလှုပ်ပေးတယ်ဆုံးအိုတွေပို့ပေးလှူပေးရှင်ဒီဝဒကြီးကလည်းအဲ့ဒီလာဘတက္ကာရတွေအကြောင်းပြုပြီးတော့ထင်ရတောင်းချမ်းအစောဘုရားကလည်းပဲတန်ဃာတော်ကြီးကိုမိန်တာအေးအစတသက်ချီမြောက်တာနဲ့အရှင်ဒေဝဒတ်ကြီးလာဘတက္ကာရတွေပေါ်နေတာကိုချစ်တင်ချစ်သားတို့တွားပြီးတော့အာမကြနဲ့အဲ့ဒါကြီးတွားအလိုမရှိနဲ့လာဘတက္ကာရတွေဆိုတာအဲ့ဒါဟိုဒေဝဒတ်အတွက်အဲ့ဒါကြီးကသူ့ကိုအတ္တဝရဟရသူ့ကိုသူတတ်မဲ့ဟာတွေဒီလက်သက်တွေကလက်တွေကသူ့တတ်မှာသူ့ဘဝကိုပျက်စီးအောင်ဖျက်ဆီးမဲ့ဟာတွေလောကထဲမှာဒီခွေးတွေပေါ့နော်အင်မတန်ကြမ်းတမ်းတဲ့ခွေးတွေနှာခေါင်းထဲကိုငားမှုန်တို့ငားတီချေဝန်တီချေပေါ့နော်အဲအဲ့ဓာတွေကိုခေါင်းနဲ့နှာခေါင်းထဲမှာထည့်လိုက်ရင်အဲ့ဒီခွေးကပို့ပြီးတော့ကြမ်းတယ်လို့ပဲအဲ့ဒါငကိုကလေးကမှဒီဝဒက်ကခက်ကြမ်းကြမ်းရဲ့အခုအစာတသက်ကဒီမနေ့ဆွန်းအုပ်900နေ့ဆွန်းအုပ်900ဆွန်းပွဲတွေနဲ့ခါတဲ့ပြောရရင်တော့ချီမြှောက်လိုက်တဲ့ခါကျတော့မြှောက်ပေးလိုက်တဲ့ခါကျတော့အဲ့ဒါပို့ပြီးတော့ဒါကြံတော့မှာပဲပို့ပြီးတော့မိုက်တော့မှာပဲဖလံဝေကရလီဟန်ဒီဆီပြီးတော့မြတ်စွာဘုရားကငါပြောပင်ဟာအတီးတီးတဲ့ဟာဘာလို့ဖို့လဲသိဖို့ပဲတဲ့နော်နောက်ပြီးတော့မှတခါဒီပါခေါ်လဲပေါ်ကြီးတို့ဒီအဲကျူပင်နေပါတယ်ပေါ့နော်ဒီကျူပင်နေပါတယ်အဲ့ဒါကျူသီးသီးတာလည်းတေဖို့ပဲဟောတော့မှာလည်းရှိပါတယ်ပေပင်နေပါတယ်ဆိုလဲအဲပေသီးသီးတယ်ဆိုတာတေဖို့ပဲအာအတ္တရုံမြင်မအတ္တရုံမြင်မဘာဖြစ်တာလဲကိုဝင်ရတာကိုဝင်ရတာအတ္တရုံမြင်မကိုဝင်ရတာဟာလည်းတေဖို့ပဲတဲ့ဒါလည်းအင်မတန်ထူးဆန်းဒီအတ္တရုံမြင်မတွေကိုဝင်ရလို့မွေးကာနေကြလို့ရှိရင်တခါတည်းဟိုခြေတော့လက်အဲ့ဒီလေးခုလုံးကိုတခါတည်းငုံနဲ့ရိုက်ချီထားတာအာငုံနဲ့ရိုက်ချီချီပြီးတော့မှကိုဝင်ဖွားမဲ့ဒီပိုက်ထဲကကလေးပေါ့လေဒီမြင်းပေါက်စားလေးပေါ့လေတော်တော်မြင်းနဲ့မြင်းနဲ့စက်တာဆိုတော့အဲ့ဒီကလေးကိုဘာလုပ်ရလဲဆိုလို့ရှိရင်တခါတည်းဘိုက်ကိုခွဲပြီးတော့မှအဲ့ဒီမြင်းမရဲ့ဘိုက်ကိုခွဲပြီးတော့မှကလေးကိုထုတ်ရတာအဲ့ဒါကလေးလေးကတော့ရှင်ပါတဲ့မြင်းမတော့သိရောဒါကြောင့်မလို့အဲ့ဒါလိုမြင်းမကိုဝင်ရတာဟာသေးဖို့ပဲနော်ဖလံဝေကတလေဟန်တိဆိုငါပြောသည်ငါပြောပင်ငါပြောသည်တိတာသူကိုယ်သူတတ်တာပဲသူကိုယ်သူပျက်စီးအောင်ဖြစ်စီတာပဲသေဖို့ပဲတဲ့ဟောဖလံဝေလုံးဖလံနလံဝါပင်များဝါသည်တိတာသေဖို့ပဲကျူပင်ကျူသည်တိတာသေဖို့ပဲအဲ့တို့မြင်းမကိုဝင်ရတာဟာသေဖို့ပဲအဲ့တို့ပဲတက်ကာတော့ကာပုရိတံဟန်တိလာဘတက္ကာရဆိုတာရှိတယ်လက်ဆိုတာတာမင်ညာယိုယိုလက်တက္ကာရကျတော့အထုပြုထားတဲ့အကောင်းစားတွေပေါ့လေလက်တွေသီလောကဆိုတာနာမည်သတင်းဂုံသတင်းတွေကြော်ကြားတာထင်နာမည်ကြီးတာပေါ့လေအဲ့ဓာတွေဟာကာပုရိသရုံညံ့တဲ့လူတွေအတွက်တော့အဲ့ဒါတတ်လိမ့်မယ်အဲ့ဒါတန်ဃာတော်တွေရောမြတ်စွာဘုရားကတရားတွေဟောပြအဲ့ဒါလို့ねအရှင်ဒီဝဒကြီးရဲ့အခြေအနေကတဖြည်းတဖြည်းနဲ့ကာလူသားသမားတွေလိုချင်တော့လဲအဲဇာတကနေပြီးတော့အေးမင်းချင်းဒီတခါတည်းမာတာတဲ့အရှင်ဒီဝဒပြောတဲ့တိုင်းလှုပ်ပြီးလိုက်ရကွာကဲလူသားသမားတွေလည်းပေးအရှင်ကြီးလိုချင်တယ်ဆိုတော့ပေးလိုက်ကြကွာကဲဒီကုတော်ပေါ်ကနေပြီးတော့ကြောင်မောင်းဆင်ပြီးတော့မှဖရဲတတ်တော့လဲအဇာတကြီးကအဖော်လှုပ်တာပဲအဖော်လှုပ်တယ်လိုအပ်တဲ့ဟာတွေပေးတာပေါ့လိုအပ်တဲ့ဟာထောက်ပံ့လူမိုက်အားပေးဆိုအဲအဲ့ဒီလိုနဲ့တခါတည်းဟိုမြတ်စွာဘုရားကိုဆင်ကြီးနဲ့နင်သက်အဲ့တော့ဒီအကုသိုလ်တွေလုပ်တာတွေထင်ရှားလာတဲ့အခါအထူးအဖြင့်ရှေးပိုင်းတုန်းကမသိဘူးအဖေဘယင်ကိုတတ်တာတွေနော်အဖေဘယင်ကိုတတ်တာဆိုတာတွေအဲဒီလေသမားတွေလွှတ်ပြီးတော့ဖျားတတ်တယ်ဆိုတာတွေအဲဒါတွေတုန်းကလူတွေကသိမသိကြသေးဘူးအဲကိစ္စကုတ်တောင်ပေါ်ကနေကြောက်မောဆင်တတ်တုန်းကလည်းအဲသူတို့ရဲ့ဘယင်ကြီးပါမှန်းမသိကြသေးဘူးနာလာဂိရိဆင်လွှတ်တဲ့ကိစ္စကျတော့သိသွားပြီလေရှင်ဘယင်ဆင်ဆိုတော့အဲ့မှာတခါလေလူတွေကဟိုအစတသက်ရှင်ဘရင်ကိုပြောတော့တာပေါ့နော်ဟာဒီတို့ရဲ့ရှင်ဘရင်ကပေါ့နော်ဒီအစတသက်ဟာတော်တော်
ဒီဒေဝတာဟာတော်တော်ယုံမာတယ်ပေါ့နော်အရှင်ဒေဝတာတော်တော်ယုံမာတယ်နော်မြတ်စွာဘုရားကိုအမျိုးမျိုးတေချောင်းကြံစီတယ်ပေါ့နော်ပြောရလို့ရှိရင်လည်းဘယင်ဘိမိတာရာကြီးအချက်တွေပါပါတယ်အရှင်ဒေဝတာဟာတဲ့ဘာဖြစ်လဲအဇရတက်ကိုအဖေတက်ခိုင်းနေတဲ့လေးသမားတွေလွတ်ပြီးတော့ဘုရားကိုတက်ခိုင်းနေတဲ့အဲ့တော့တော့သိမထင်ရှားသေးဘူးအခုတခါနာလာကိရိနောက်တခါကြောက်မောင်းကြီးဆင်ပြီးတော့ပြစ်ချတယ်တဲ့မထင်ရှားသေးဘူးအဲ့တော့အခုနာလာကိရိဆင်တဲ့အခါလွတ်တက်တဲ့အခါကျတော့လူတွေကထင်ရှားကုန်အဲ့ကြမှာလူတွေကတိုက်သူပြည်သားတွေကနေပြီးတော့ရာဇာပိဒီဝဓာတ္တိနာမာရာပိတော်ဒို့ရှင်ဘယင်ကြီးနော်အဲ့လားဒီဇတတရှင်ဘယင်ကြီးကိုလည်းပဲဟောဒီဒီဝဓာတ်ကနေပဲအဖေကိုတက်ခိုင်းခဲ့တာဝဒကောပိပယောစီတော်နော်เออ4ตมาริโอแล้วตูเว่หลွှတ်ခိုင်းခဲ့တာတိလာပြီအပဝေတာခါတယ်ဟိုကြောက်မောင်းနေဆင်းပြီးတော့လွှတ်ချခဲ့တာဣဒာနိတေနနာလာကိတိဝိသ္သာပြီးတော့အခုခါမှာလည်းပဲတို့ရဲ့ဒီရှင်ဘယံအဇတတကပဲနာလာကိတိဆင်ကြီးကိုလွှတ်ပေးခဲ့တာဧဝရူပနာမပါပကံခေတ္တဒီလိုရုံးมาတဲ့အလုတ်ဒီကိုလုံနေတဲ့အရှင်ဒီဝတ္တကြီးကိုခါတယ်အပေါင်းဖော်လွှတ်ပြီးတော့มาရာစာဝိစရတိတို့ရှင်ဘယံဟာပါပဖြစ်တဲ့ယဟန်ယုတ်ကြီးနဲ့ပေါင်းနေတယ်လှဲ့လှဲနေတယ်ပါဖြစ်တယ်ညာဖြစ်တယ်ဆိုကောလာဟလမကာသေးတဲ့တိုင်းသူပြည်သားတွေကအိုးကျကျနဲ့ဆန္ဒပြကြတာဆန္ဒပြကြတာအခုခေတ္တပြကြည့်ရလားကိုယ်ဖောင်းတိုင်းနဲ့ပါသေးကုန်ဒါမလို့ဘုန်းကြီးကအဲ့နေရာမှာအဇတတရှင်ပြည်ကိုတအားချီးကျူးသွားတာအဇတတရှင်ပြည်ကတိုင်းသူပြည်သားတွေကသူ့ကိုဝိုင်းဆန္ဒပြကြတာလေနော်တို့အဖေရင်စားတတ်သည်အဖေတတ်တာဒီဘာညာဒီဓာရီဟာဒေဝတာခိုင်းလို့လုံနေတာအရှင်ဒေဝတာကြီးခိုင်းတာတွေလိုက်လုံနေတာဒီလိုပါပနဲ့ပေါင်းနေတာတို့ဘရင်ကြီးကဘာဖြစ်တယ်ညာဖြစ်တယ်အဲ့ဒီခါမှာရာဇာမဟာစနတ်တကထံတုတ်သွားတယ်အဇတတ်ရှင်မင်းဟာလူအပေါင်းရဲ့ဒီအိုးအကျကျဆန္ဒပြတဲ့စကားကြားတဲ့ခါမှာပင်စထာလိပါကတတာနီနိဟရာပိတ္တဝါတဲ့ဒေဝတာယဟန်မဲကြီးကိုထောက်ပံ့နေတဲ့ဆွမ်းဦးမနဲ့900နေ900ဆိုတဲ့ဥစ္စာတွေအဲ့ဓာတွေကိုဖြတ်တောက်လိုက်တာဗျာဒါတယ်မကဘူးပုဏ္ဏတတုပဋ္ဌာနအကမာတိတဲ့အဲ့ဒီအရှင်ဒေဝဒတ်ထံကိုလည်းလုံးဝမသွားတော့ဘူးဗျာကဲဘုန်းကြီးအဲ့နေရာမှာအစတတ်ကိုကြည်ညိုသွားပြီတိုင်းသူပြည်သားတွေရဲ့စကားနားထောင်တဲ့ဘယင်ပြည်သူသာအထီးကပြည်သူသာခါရဗရာဏဆိုတဲ့ဒီမူပေါ့နော်တိုင်းသူပြည်သားတွေကိုအလေးထားတာကိုမာခဲ့တဲ့ဥစ္စာပဲတံပြီးတော့ဆင်ញံတယ်ဆိုတဲ့ဘယင်မျိုးကတူတော်ကောင်းပဲဗောရှင်းရှင်းပြောရလို့ရှင်အစတတဟာမက်ဖို့ရနိုင်တဲ့ဥပါနေတရားပါခဲ့တယ်တကယ်တူတော်ကောင်းအလောင်းလေတူတော်ကောင်းအလောင်းလေဒါတော့ဘုန်းကြီးတို့နောက်ကြမှာအစတတအကြောင်းနေသူ့ကျေးဇူးတွေပြောပါမယ်တကယ်တမ်းကျတော့သူမက်ဖို့နေတရားပါခဲ့ပြီးသားเนาะပါခဲ့ပြီးသားဒါပေမဲ့လို့လူမိုက်မွေးစားတာခံလိုက်ရတဲ့အတွက်ပါပမိတာခေါ်တယ်လူမိုက်မွေးစားတာခံလိုက်ရတဲ့အတွက်ကြောင့်မလို့သူဟာအဖေတက်မိသွားတာအဲ့တက်တုန်းကလည်းပဲနော်သားလေးရတာနဲ့မှားမှန်းချက်ချင်းသိတာအဖေလှုပ်အဖေလှုပ်လို့ပြောတာဒါပေမဲ့ဟိုကလွန်သွားပြီတေးသွားပြီအဲ့လိုဖြစ်ခဲ့တာနော်နောက်ညာပဲအိတ်မရတော့လဲနောင်ထကြီးစွာနဲ့အိတ်မရဘူးအဲ့တော့လည်းပဲအိတ်မရဘူးဆိုတဲ့ဥစ္စာကိုဘယ်လုပ်လဲခါတဲ့ဟိုသူတော်ကောင်းတွေထံလိုက်စုံစမ်းနောက်ဆုံးဖျားရှိသွားသူတို့သွားတာအဲ့တော့ဘာပြောလဲနာဂရပိတ္တကုလဥပကရတဘိက္ခာမတ်တံပြီးအနာထံသူဒါကတော့အဇတတကြီးကလည်းပဲဟိုသွန်းအိုးတွေမပို့တော့ဘူးအဲအဇတတကဘယင်ဗိမိတာအဲဟိုအရှင်ဒေဝဒတ်ထံလည်းမသွားတော့ဘူးလူတွေကလည်းသွန်းနေတတိမှမလောင်းကြတော့ဘူးဆိုတော့မှအဲဒေဝဒတ်ကြီးအဲ့လက်ပြတ်သွားတော့လက်တပကားနဲ့လက်ပြတ်ပကားဖြစ်သွားတော့အဲဒါထားလိုက်တော့နော်အဲ့ဒါလို့နဲ့အဇတတရှင်ဘယင်သည်နောက်ကိုဆုတ်နေပြီပြောရတာနောက်ခြေလှမ်းတွေကိုဆုတ်နေပြီသူ့ရဲ့ဆရာဒေဝဒတ်ပုံမှာစိတ်ကုန်နေပြီဒေဝဒတ်နဲ့ငါဆက်မပေါင်းသင့်တော့ဆိုတာသူဆုံးပြပြီးနေပြီအဲအဲ့ချိန်မှာပို့ဆိုးတာကတော့အဇတတမြေမျိုးတဲ့တည်င်းမှာပဲမနေ့ကဘုန်းကြီးတို့ပြောခဲ့သလိုအဇတတကြီးအဲ့ဒါမြေမျိုးတဲ့ဆိုလဲတည်င်းလဲကြာရောပို့ဆိုးတာအဲ့လိုမရတော့ဘူးမြေကျော်ပြီဆိုတော့ငါဆရာပြီးငါလည်းပဲဆိုပြီးတော့အဲ့ဒါသူအဲ့လိုမရတော့ဘူးအဲ့ချိန်မှာသူဘာလို့လဲခုနပြောသလိုပဲမြတ်စွာဘုရားရှိသွားတယ်မြတ်စွာဘုရားကတာမညာဖလာတို့အဲ့မှာဟောတယ်။အဲ့မှာဆိုတော့ तू ကမြတ်စွာဘုရားရဲ့ပရိသတ်တည်ငြိမ်မှုကိုမြင်လိုက်တာနဲ့သူ့စိတ်ထဲမှာဘလို့ဖြစ်လဲ။ဟာငါသားလေးဥပယဥရိယမင်းသားလေးပေါ့နော်။ဒီလိုတိတ်ဆိတ်ငြိမ်သက်နေတော့တိတ်ကောင်းမှာပဲ။သူ့သားလေးကိုဒီတန်ဃာတော်တွေလိုပဲတိတ်တိတ်ဆိတ်ဆိတ်ကလေး
အေးအေးချမ်းချမ်းလေးသူကဖြစ်စေချင်တယ်တဲ့မြတ်စွာဘုရားလည်းသူပြောတာပေါ့အဲမင်းကြီးဟိုကိုချစ်တဲ့ဟဲ့တဲ့တဲ့ပုဂ္ဂိုလ်ရှိစိတ်ရောက်သွားသလားမှန်ပါတယ်ဘုရားတပည့်တော်သားလေးဥရိယဘတာရှိစိတ်ရောက်သွားပါတယ်ဘုရားဘာလဲဆိုရင်သူတောင်းတာလားအေးငါကအဖေတက်ပြီးတော့ဘယင်လောက်တလို့ငါသားဖြစ်တဲ့ဥရိယဘတာကလည်းပဲတစ်ချိန်ကြလို့ရှင်ငါတက်ပြီးတော့ဘယင်လောက်နိုင်နေအဲ့တော့ဥရိယဘတာငါမတက်ပါစေနဲ့နော်ဥရိယဘတာငါ့ကိုမတက်ပါစေနဲ့ဆိုတဲ့သဘောမျိုးသူဟာစိတ်ထဲရနေပြီးတော့ဥရိယဘတာလေးကအဲသူ့ကိုသူကတတ်မှကြောက်တာပြောရတာမတက်ပါစေနဲ့တောင်းတတာပေါ့မတက်ပါစေနဲ့တောင်းတတာဒါပဲလို့တဲ့စာရဲကပြောတယ်အစရသရှင်ဘယင်ဟာသူကနေသူသားလေးဥရိယဘတာအပေါ်မှာစိုးရိမ်စွာနဲ့ငါသားငါမတတ်ပါစေနဲ့ဆိုတဲ့တောင်းတချက်ဟာတကယ်တော့ဆုတောင်းမပြည့်သွားခဲ့ပါဘူးဘာကြောင့်လဲဆိုလို့ရှိရင်အစရသရှင်ဘယင်ဒီပြောရလို့ရှိရင်မြတ်စွာဘုရားပိဋိဗံဆန်တော့အစရသကအဲ့တော့နန်းသက်၈နှစ်ပဲရှိသေးတယ်နန်းသက်ရှင်းနေပဲရှိသေးတယ်။အဲအဲ့ဒီနောက်နော်ဒါပြောရလို့ရှိရင်သားဖြစ်တဲ့ဥရိယဘတာကနေတတ်တာခံလဲရပါတယ်နော်ပြောရရင်တော့24နှစ်လောက်ပဲအဲနန်းသက်နေသွားရတဲ့သဘောရှိပါတယ်နော်24နှစ်လောက်ပဲနန်းသက်နေသွားရတဲ့သဘောရှိတယ်။အဲအဲ့ဒီတော့ခါကြတော့ဘာဖြစ်လဲဆိုရင်အခုနပြောတဲ့ဟိုအစဉ်ဆက်ကလေးပေါ့နော်သူ့ရဲ့အဲပြောရလို့ရှိရင်ဒီသူသားသူ့မတတ်ပါစေနဲ့ဆုတဲ့ဆုတောင်းသည်တဲ့မပြည့်သွားပါဘူးတဲ့ဒါဖြင့်ဘလို့များဖြစ်ကုန်ကြသလဲဆိုရင်သူသားဖြစ်တဲ့ဥရိယဘာတာကနေပြီးတော့ဘုဒ္ဓကိုတတ်တယ်လဲအစာတသက်ကိုတတ်ပါတယ်နော်ဥရိယဘာတာကနေဘုဒ္ဓကိုတတ်တယ်လဲအစာတသက်ကိုတတ်တယ်တက်ခါအဲ့ဒီဥရိယဘာတာကိုပဲသူ့ရဲ့မွေးတဲ့သားမဟာမုန်တိကကဥရိယဘာတာကိုဥရိယမင်းသားကိုတတ်ပါတယ်အဲ့တော့အစဉ်စစ်ပြန်ပြောမယ်ဆိုရင်ဘယင်ဗိမိတာရကိုအစာတသက်ကတတ်တယ်အစာတသက်ကိုသူသားဥရိယကတတ်တယ်ဥရိယကိုသူသားမဟာမုန်ဒီကကတတ်တယ်အဲ့ဒီမဟာမုန်ဒီကကိုသူသားအနုရုဒ္ဓကတတ်တယ်အနုရုဒ္ဓကိုတခါနာဂထာသသူသားကတတ်တယ်ဖရာဖရာဟိုလေ50တောင်ရှိနေပြီနော်အစာတသက်ကအဖေသက်ဥရိယဘတာကအစာတသက်သက်မဟာမုန်ဒီကကဥရိယသက်အနုရုဒ္ဓကမဟာမုန်ဒီကသက်ခုကနာဂဒါသကဥရိယတအနုရဒါသဆိုတော့ငါးကောင်တက်ပြီးသားပဲအဲ့ဒီနာဂဒါသနာဂဒါသလက်ထက်လဲရောက်ကိုတိုင်းသူပြည်သားတွေကရာဇဂျိုပြည်သူပြည်သားတွေကနေတော့ဝန်သစ်စီတကဒါသာနောဤမေကိန့်ဤမေဒီအမျိုးကနော်ဒီဘယင်အမျိုးကအမျိုးကကိုမကောင်းဘူးပေါ့နော်အဖေတက်ပြီးဘယင်လုတ်တဲ့မျိုးတွေဒီမျိုးဆက်တော့တို့အတွက်အကျိုးမရှိဘူးဖြုတ်မယ်ဆိုပြီးတော့ရထဝါဒီနောကုပိတာခါတေတို့တိုင်းသူပြည်သားတွေကအဲ့ဒီနာဂရထသဘရင်ကိုဝိုင်းတက်လိုက်တာအေးရောအဲ့ဒါနာဂရထသဘရင်ကြွားသွားတော့မှအဖေသက်တဲ့မျိုးဆက်ပြုတ်သွားတော့တာအဲ့တော့ဘုန်းကြီးတို့ဒီနေရာမှာဘာပြောမလဲအစတသက်ရှင်ဘရင်ရဲ့ကိုကံမှားကိုကိုပြင်တာလေးပဲဘုန်းကြီးတို့သွားကြပါစို့သူမှားခဲ့တာတွေကတော့တော်တော်လေးကိုများပါတယ်မှန်တာတွေလည်းများတယ်မှန်တာကတော့ဘာလုပ်ခဲ့တာလဲဘုရားရှင်ကဘောမှာအမတန်ကြည်ညိုစိတ်တွေအာကြည်ခဲ့တယ်။နောက်ပြီးတော့ပရဏဂုံညီဆောက်တည်ခဲ့တယ်။နောက်သာဘုရားကလည်းအဲ့ဒီဟိုတာမညာဖလားတုတ်ပေါ့နော်။ဟောပြီးတဲ့အခါမှာအဲသူကလည်းဘုရားကိုတောင်းပန်သွားပါတယ်။အစီရောမှန်ပန်းနေဆိုပြီးတော့တပည့်တော်ဟာမင်းစည်းစိမ်လိုချင်တဲ့အတွက်မြတ်စွာဘုရားရဲ့တပည့်တော်ရဲ့အဖေရင်းဖြစ်တဲ့ဗိမိတာရရှင်ဘရင်ကြီးကိုတပည့်တော်အဲတမားမိခဲ့ပါပြီဖေဟာเนาะအဲ့ဒါတပည့်တော်ရဲ့အပြစ်တွေကိုအမြတ်စွာဘုရားအဲပြောရရင်တော့တိခံခွလွတ်ပါဖေဟာဒီသဘောမျိုးနဲ့အဲ့ဒါတောင်းပန်ခဲ့တာဟိုမှာကတော့အပြည့်စုံရှိပါတယ်เนาะအဲအစီယောမန်ပန်နေအစ္ဆာကမယထာပလံယထာမုလံယထာအကုဒလံယောဟန်ပိတရံဓမ္မိကံဓမ္မရာဇန္နဣတရိယကာရဏဇီဝိတာဟောရောပေသိရှင်ဘုရားတပည့်တော်အပေါ်မှာအပြစ်တွေရောက်ခဲ့ပါပြီတပည့်တော်မိုက်တယ်လျောက်တူဝေးတယ်လျောက်မတိမလိမ္မာတယ်လျောက်တရားမင်းဖရာသခင်ရဲ့တပည့်တရားရှိတဲ့ဘုရင်အဖေဗိမိတာရာကိုတပည့်တော်ကဣတရိယကာရဏမင်းစည်းစိမ်ကိုလိုချင်တဲ့အကြောင်းကြောင့်မို့လို့တတ်ခံပြီးပါပြီတတ်တမေဘန်းတွေဘုကအေးစီယံအေးစီယံတော်ပရိက္ခနာသူတပည့်တော်ရဲ့အပြစ်ကိုအပြစ်အပြင်
လက်ခံတော်မူပါအာယတိတံဝရရဲ့နောင်ဆောင်စည်းဖို့ဖြစ်ပါတယ်တပည့်တော်နောင်ဆောင်စည်းပါမယ်ဘုရားအဲ့မှာမြတ်စွာဘုရားကလည်းအပြည့်ကိုလက်ခံပါတယ်သိခံပါတယ်ဘာကြောင့်ဆိုတော့ဗိမိသာရကမရှိတော့ဘူးလေအဲဘုရားရဲ့ဘုရားဆိုတာဗိမိသာရရဲ့ဆရာအနေနဲ့တွားပြီးတော့တောင်းပန်တာအဲ့ဒါဝိဓိတာမဟာရာဇာအရိယတာဝိဓိရောအေစီယံအေစီယာတော်ဒိတ်သွားယထာတမံပရိကရောဒီအာယတိတံဝရအာဘိစတိတိမင်းကြီးဒီကိုယ့်အပြည့်ကိုအပြည့်အဝမြင်ပြီးတော့ကုစားတယ်ယထာတမံပฏิကရောတိဆိုတာနော်ဒီတရားနိလန်တကြပฏิကရောတိဆိုကုစားတာအာယတင်တံဝရအာဘိစရိနောင်လည်းမဖြစ်အောင်စောင့်စည်းပြီးတော့နေထိုင်တာအဲ့ဒါဟာဝုဒ္ဓိယတာမဟာရာဇာအရိယတာဝိနည်းငါဖရာတို့ရဲ့အရိယဝိနည်းမှာကြီးပွားကြောင်းပဲမြတ်စွာဘုရားကလည်းလက်ခံပါတယ်အဲအဲ့ဒါလို့မြတ်စွာဘုရားကမိန့်ပြီးတော့အဇရတရှင်မြတ်မှာပါဘုရားတပိတော့အခုမင်းကိစ္စတွေများသေးလို့တပိတော့ခွင့်ပြုပါဦးကဲမင်းကြီးပြန်မယ်ချင်းကိုသိတယ်ဆိုပြီးတော့အစတတလည်းဘုရားရှိခိုးပြီးတော့ပြန်သွားတာအဲ့ဒီအခါမှာအစတတလည်းပြန်သွားရောမြတ်စွာဘုရားကတန်ဃာတော်တွေမိန့်တာခတ္တာယံဘိက္ခူရာဇာခြေသားတို့ဟောဒီအစတတရှင်မင်းဟာကိုကိုကိုတူးဖြိုပလိုက်တာတဲ့သိစကောင်းတယ်နော်ခတ္တာယံဘိက္ခူဆိုကိုကိုကိုတူးဖြိုပလိုက်တာကိုကိုကိုဥပဟာတယံဘိက္ခူရာဇာကိုကိုကိုဖြည့်ဆည်းပလိုက်တာသာဇာယံဘိက္ခူရာဇာပိတရံဓမ္မိကံဓမ္မရာဇနာဇီဝတာနာဟောရပိသထာဟောဒီအစာတသက်ရှင်ဘရင်ဒီအဖေကိုတတ်တဲ့ကံမှားကြီးကိုတာပိတုကာရကကံကြီးကိုတာမကျွလွန်မှုဆိုရင်အိမသမင်ကြီးဝအာသနေဝိရဇဝိတမလားဓမ္မစကုဥပိစေတရာဟောဒီနေရာမှာပဲကိလေသာမြူကင်းပြီးတော့ဓမ္မစကုသောတာပတ္တိမဉ္ဉံအလင်းပွင့်ပြီးတော့သောတာပန်အရိယာဖြစ်မှာအခုတော့ဖြင့်အဆုံရှုံကြီးဆုံရှုံသွားတယ်ဒါကြောင့်မလို့အစာတသက်ရှင်ဘရင်ဒီမဲ့ဖို့ရနိုင်တဲ့ဥပနိတိယကံကြီးပါခဲ့တော့လေပါပမိတ်တာနော်ရုပ်မာတဲ့မိတ်ဆွေပြည့်တဲ့အရှင်ဒေဝရတ်ကိုဆရာမှားခဲ့တဲ့အတွက်ဆရာတင်မှားခဲ့တဲ့အတွက်အဲအပေပေးစိုက်သွားရပါတယ်သို့တော့ဖယားရှင်အပေါ်မှာကြီးညိုမှုသာသနာပြုလုပ်ငန်းတွေဆောင်ရွက်ခဲ့တာတွေရှိတယ်เนาะအဲ့ဓာတွေကြောင့်မလို့သူဟာပြောရရင်တော့တက်တာမှုရသွားပါတယ်เนาะအဲစာရဲကပြောသလိုပေါ့ဒီသူဟာတကယ်ကြရမှာကတော့ဘာဖြစ်မှာလဲအဝီစီငရဲအထီသွားရမှာပါပဲပေါ့เนาะဒီမဟာတာမညာဖလာတုတ်တော်ကြီးကိုကြားနာရတဲ့အတွက်သူဘာအချိုးရှိသွားလဲမဟာနိတံမဟာအာနိတံတော်လက်တော်တဲ့အချိုးကြီးကြီးကိုရသွားတာတဲ့ဘလို့ရသွားတာလဲဆိုရင်ဒီဇတတရှင်ဘုရားအဖေတတ်တဲ့အချိန်ကစပြီးတော့ညအိမ်မရဘူးနေလဲနေလို့ထိုင်လို့မထိဘူးအဲအဲ့ဒါတွေဘုရားဖူးတဲ့အချိန်ကစပြီးတော့မှခါလေညိမ့်သွားတယ်နော်ဘုရားတရားတော်နားလဲရတဲ့အချိန်ကစပြီးတော့ညိမ့်သွားတယ်အပူတွေညဲပြီးတော့အိတ်တို့ပျော်သွားတယ်ယန္တာသုံးပါးပေါ်မှာကြီးစွာသောပူဇော်တက္ကရာတွေပြုတယ်ပုရုဇနိကာယတတ္ထာယတမနာကရောနာမအိမိနာရိညာသတိတော်နာမနာဟောတိပုရုဇင်ထဲမှာတော့ဘုရားပေါ်မှာကြင်ညွှဲတဲ့သရာတရားရှိသူထဲမှာဒီအစတသက်ရှင်ဘရင်နဲ့တူတူမရှိဘူးသူအသာဆုံးအနာဂတိပနာဝိစိတာဝိနာမပစ္စေကဗုဒ္ဓောဟုတ်တော်ပရိနိဗ္ဗာယိတာမိနောက်တစ်ချိန်မှာပစ္စေကဗုဒ္ဓဝိစိတာဝိဆိုတဲ့ပစ္စေကဗုဒ္ဓဖြစ်ပါလိမ့်မယ်အဲအခုသူကြာသွားမယ်ဆိုတဲ့ငရဲဟာလည်းပဲပြောရလို့ရှိရင်ဟိုအဝစီငရဲကြီးကိုเออจ่าทอมาบ่ป่าวเออตูที่ถ้าอันนี้6000น่ะขันยามะเนาะล็อกกันตริกเออเนาะอันนี้6000น่ะขันยามะที่งเยโกดาเออจ่าทอขึ้นဖြစ်ပါတယ်ဒါแหละญัสสาพยาရဲ့တရားတော်အပေါ်မှာเออจิญญูပြီးတော့ပြောရလို့ရှင်เออสิกัดတဲ့အကျိုးပါပဲเออပြောရလို့ရှင်သူ့ရဲ့အပြစ်ကိုသူကောင်းကောင်းကြီးเออပြောရရင်တော့ကူစားသွားတဲ့အတွက်ကြောင့်သူမှာအကျိုးတရားတွေအများကြီးရသွားပါတယ်တဲ့အဲစာထဲမှာအဲလောဟကုန်ပြီယံတဲ့နိဗ္ဗတ်တိတ်တော်လောဟကုန်ပြီငရဲမှာဖြစ်ပြီတော့တဲ့တိန်သဝတ္တသဟတာနိအတော်ပတန်တော့အောက်ကို3,000ဆင်းရမယ်အဲ့ဒီမှာဟိတိမတလန်ပတ်တော့အောက်ကို3,000နေမှာရောက်တခါတိန်သဝတ္တသဟတာနိဥဒ္ဒံကိစ္ဆန်တော်အထက်ကိုတက်တာလဲ2,000ပူနာပြီဥပရိမတလံပါပုနေတော့မုတ်စိတ်တည်းအောက်ကို2,000ဆင်းဒုက္ခခံအောက်ကနေပြန်တက် 2,000 တက်ဒုက္ခခံအဲ့ဒါ6,000ပြည့်သွားတဲ့ခါကျတော့မှာပဲလောဟကုံပြီးငရဲကလွတ်လိမ့်မယ်နောင်ချိန်မှာဝိဇိတာဝိပစ္စေကဗုဒ္ဓဖြစ်မယ်ဒါကြောင့်မလို့အစတသက်ရှင်ဘရင်လို့တော့အမားကိုမြင်အမှန်ပြည့်နိုင်တာဟာလဲတကယ်ကိုသူတော်ကောင်းပဲအစတတရှင်ဘုရားမှာလေးစားစရာတွေတိတ်များပါတယ်အခုနဘုန်းကြီးပြောခဲ့သလိုပဲတိုင်းသူပြည်သားတွေကလည်းအစတတရှင်ဘုရားဒီဘုရင်ဗိမိသာရကိုတတ်တာလဲဒေဝတာခိုင်းလို့အဘာလေးဒေဝတာခိုင်းလို့ဒီပါပမိတ်တာ
ဟိုကိုတော်ဒီဝဒကြီးနဲ့ပေါင်းလို့အဲဒီလိုမိုက်နေတာဘာဖြစ်လို့တို့ဘုရင်ကဒီလူမိုက်ကြီးနဲ့ပေါင်းကိုတော်မိုက်ကြီးနဲ့ပေါင်းနေတာလဲဘာဖြစ်တယ်ညာဖြစ်တယ်ကောလာဟလာတွေဆန္ဒတွေပြလိုက်တာတိုင်းသူပြည်သားတွေစကားနားထောင်တယ်အလှတွေဟုတ်ဒီဖြတ်တယ်အရှင်ဒီဝဒကြီးဆံမသွားတော့ဘူးဘလော့တတိကောင်းလဲရှင်ဘုရင်လဲဒီလိုမျိုးရှင်ဘုရင်ဟာလေးစားထိုက်တာပေါ့တိုင်းသူပြည်သားစကားနားထောင်တာလဲပြောဆိုရတယ်လို့ခုအမားကိုကိုမြင်ပြီးတော့ပြင်တာလေဘလောက်တန်ဖို့ထားထိုက်တယ်မင်းလဲဒါကြောင့်လို့လည်းပဲသူ့ရဲ့အမားကြီးတွေဟာဟိုပြောရလို့ရှိရင်အကိုးအွယ်မှားတဲ့အတွက်ဇာတန်တရဏတော်ဘယံဆိုတဲ့ကိုးအွယ်မှုကနေဘေးဖြစ်သွားတာဒါလည်းဆင်ញင်စရာပါပဲဒါကြောင့်ဒီနေ့အဲဂါယီဥဖုစေဓမ္မတော်မေလသာကိုအောင်မြင့်မြတ်တမိမရေဝင်းတို့ရဲ့မိသားစုကုသိုလ်ကိုဘုန်းကြီးတို့သာဓုခေါ်ပါရယ်မွေးနေ့ရှင်တကာကြီးဥပုစိန်လည်းပဲဘေးကင်းရန်ကွာချမ်းသာချမ်းသာအောင်မြင်ပါစေသာသနာဆောင်ရှောက်နေပါစေမိသားစုအားလုံးဘေးကင်းရန်ကွာချမ်းသာချမ်းသာအောင်မြင်ကြပါစေမြန်မာနိုင်ငံသူနိုင်ငံသားအားလုံးလည်းပဲဘေးကင်းရန်ကွာချမ်းသာချမ်းသာကြပါစေဤပြုတဲ့ကုသိုလ်ကောင်းမှုကိုကိုဆောင်နာရုပ်ခစိုးဘုံမစိုးအဲကြောင်းဆောင်နဲ့တရားပြန်မှာယမမင်းစာတာအားလုံးတော်ဟာတို့ကအများအများအများပေးပါရယ်အများအရာ၍ချမ်းသာကြပါစေမြန်မာနိုင်ငံသူနိုင်ငံသားပြည်သူများအားလုံးဘေးကင်းရန်ကွာကျန်းမာချမ်းသာအောင်မြင်ကြပါစေ။